စစ်တပ်နဲ့နှိစက်သက်သူဥပဒေအကြံပေးဦးမင်းတေစာညွန့်တင်ပြစ်ခတ်ခံရလို့တည်ဆုံသွားတဲ့အတွက်နေအိမ်မှာပြုလုပ်မဲ့ရှင်ပြုအလူပွဲလဲပြက်ခဲ့ရတယ်လို့သိရပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်တန်လင်းမြို့အမှုခြံရက်ွက်ဖွံ့ဖြိုးရေးလမ်းဆောင်အနီးမှာမတ်လ24ရက်နေ့နေ့လယ်ကစစ်တပ်နဲ့နှိစက်သူဥပဒေအကြံပေးဦးမင်းတေစာညွန့်တင်ပြစ်တက်ခံခဲ့ရပါတယ်။ပြစ်ခတ်အသက်ခံရတဲ့ဥပဒေအကြံပေးဦးမင်းတေစာညွန့်တင်ရဲ့တားရှင်ပြုလူပွဲကိုမတ်လ25ရက်နေ့မှာပြုလုပ်ဖို့ရာထားပေမဲ့တားရှင်ပြုလူပွဲပြတ်သွားခဲ့တယ်လို့သိရပါတယ်။ကွယ်လွန်သူရဲ့ဆန္ဒအရတားဖြစ်သူကိုတော့မနေ့ကညနေပိုင်းမှာပဲရှင်တာမဏိပြုပြီးခဲ့တယ်လို့မိသားစုဝင်တယောက်စီကနေသိရပါတယ်။ကလေးရဲ့အင်းကလေးရဲ့အကိုဆန္ဒဆိုတော့လုပ်ပြီးတော့ဒီနေ့ကလေးရဲ့ညမောင်သူ့ရဲ့သဘောတရားရသူ့ကိုလက်ချမယ်လို့ရှိတယ်။ညမောင်တို့ဒီနေ့လူလက်ဒီနေ့ဘုံလို့အင်းအခုမလုံးတော့ဘုံမှာအချင်းချင်းလိုက်တာ။တန်လင်းမြို့နယ်မူချမ်းရက်ွက်ဖွံ့ဖြိုးရေးချောက်လန်းရှိနေအင်းကိုဦးမင်းတေစာညွန့်တင်ကားနဲ့ပြန်လာချိန်လမ်းဆောင်ရောက်မှမြို့ပြပြောက်ကြားတပ်ဖွဲ့ Urban Oaks အဖွဲ့ဝင်တနက်သမားနေ့ရောက်ကတနက်နဲ့14ချက်ပြစ်ခတ်ခဲ့တာပါပြစ်ခတ်ခံရတာကြောင့်ကြောကုန်းထိမှန်2ချက်ခါထိမှန်2ချက်လက်ပြန်နှစ်ဖက်ထိခိုက်မှု6ချက်ညာလက်ထိမှန်မှု2ချက်နဲ့ဘဲဘက်နံယိုထိမှန်မှု1ချက်တို့ရရှိတေဆုံးခဲ့တာဖြစ်ပြီးကြည်အိမ်တစ်ခု9mm ကြည်ခွန်14ခုတွေ့ရတယ်လို့မြို့ခံပရဟိတအသင်းကနေသိရပါဗျ။ပြစ်ခတ်ခံရပြီးနောက်ပိုင်းစစ်ကောင်စီတပ်တွေကတန်လင်မြို့တွင်မှလုံခြုံရေးချထားပြီးပြည်သူတွေတွာလာတဲ့ကားမတိုင်တွေမှာလည်းစစ်ဆေးတာတွေပြုလုပ်ခဲ့ပါဗျ။ပြစ်တာ။မင်းဟိုရောင်းပြစ်သွားတယ်ပြစ်သွားတယ်။ဒါစကားတွေကစင်ဆိုင်ရင်ပြည်ရမှာ။ဘယ်လိုလဲ။ပြည်ပြည်新南人啊因為那上去我根本都要碰壁的啊都是 history 我也沒聽過你都啊好爬路的爬開的過沒聽過你媽幫我進來要進去吧你那滿滿那都要新南人嘛你真的你都去去吧你去了你那你去了對到了吧အခုပြစ်ခတ်မှုကို Urban Oaks မြို့ပြပျောက်ကြားအဖွဲ့ကလှူဆောင်ခဲ့တယ်လို့ထုတ်ပြန်ကြပါတယ်။ဦးမင်းတေစာညွန့်တင်ဟာ Biz Law Concept မြန်မာစီးပွားရေးနဲ့ကုန်အမတ်စိတ်တွေနဲ့ပတ်သက်တဲ့ဥပဒေရေးရာတိုင်ပင်ခံအကျိုးဆောင်လုပ်ငန်းကိုတည်ထောင်ပြီး CEO အဖြစ်တာဝန်ယူလုပ်ကိုင်နေသူဖြစ်ကထိုင်း၊စင်ကာပူ၊ကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတွေမှာလည်းရုံးခွဲတွေဖွင့်လှစ်ထားသူဖြစ်ပါတယ်။ပြစ်ခတ်ခံရသူဟာလေတပ်ဦးစီးချုပ်ဟောင်းဗိုလ်ချုပ်ကြီးမြတ်ဟိန်အပါအဝင်စစ်ဗိုလ်ချုပ်တွေနဲ့ရင်းနှီးသူဖြစ်ရာထဝယ်အထူးစီးပွားရေးဆောင်ကဥပဒေရေးရာကော်မတီဝင်တဦးဖြစ်သလိုစစ်ကောင်ဆောင်နဲ့နှိစက်တဲ့ခရိုနီလက်နက်ပွဲစားဦးချုံမင်းလက်ထိုင်းမှာဖမ်းခံနေရတဲ့အမှုမှာတရားခံဘက်ကနေဥပဒေပိုင်းဆိုင်ရာအကြံပေးနေသူလို့လည်းသိရပါဗျ။ကျွန်မဟန္နာပါ။